อย่างที่บอกนี่แหละ A ฤสากว่ารู้กล้วยรู้ต้องลาเลยสอตะเพียงเจมูเปียงลาเลยปะเนาะไอ้อ่ะเนี่ยตะคอกจ๋าเหรอที่มะเน็งนูหาမျိုးโอ้ตินเน6ลาตะโพรู้ป่อลาเลยปะเนาะป่อลาမျိုးโอ้ตินเน่ตั๊ดแต่คามา6ลาสมัยตูหาอจ้องจ้องจ้องตะนิดจ่อตะเน็งนี้บาจ๋าตัวรอยัวยัวตูฤาตูโหล้วนนี่บิดิตะคอกมะเน็งนูเปียงลาเองอะยังโหจี้เจ๋ญเมี้ยดเตนวินโชซินเมี้ยเห็นเจมูอึดติမျိုးหาเน่นิดติจ๋าตัวลาวะเนาะตะนิดคว่ำลาป่าลาร่อเมสุบิรอသူတို့ဟာရေစိတ်ကနေစောင့်မျှော်နေတဲ့တရက်မှာပဲမနှင်းနူဟာရွာကိုပြန်ရောက်လာတယ်။ပြန်ရောက်လာတဲ့အခါမှာထုံးစံအတိုင်းရွာရဲ့ချောင်းလေးမှာအပြိုတွေကရေချိုးနေတဲ့အချိန်မှာမနှင်းနူဟာဆက်လေပေါ်ကနေရေထဲကိုခုန်ချလိုက်တယ်။ခုန်ချလိုက်ပြီးတော့ဖိတ်ကောင်းမလေးလာကြဟိရေကူးကြမယ်ဆိုပြီးသူဟာရွာသူတွေနဲ့အင်ကြီးမလဲပဲနဲ့ရွာချောင်းထဲမှာရေကူးတယ်။ကူးတဲ့အခါကျမြို့ရဲ့အကြောင်းအရာတွေဘာတွေကိုပေါ့နော်အတွေ့အကြုံတွေပြောနေရင်လည်းအဲ့ထဲမှာရွာသူတယောက်ကသတိထားမိသွားတယ်။မမနှင်းနူမမနှင်းနူကျမတို့ကိုတင်ပေးထားတာကောင်းမလို့မခေါ်နဲ့အချင်းချင်းအဲ့လိုပြောပြီးအခုကျတော့ဒီဆက်လေပေါ်ကခုန်စလိုက်တဲ့ခါမှာဟိတ်ကမလေးလာကြဟိတ်လို့ပြောလိုက်တယ်ပေါ့နော်။ဘာဖြစ်လို့မမနင်းနူပြောင်းလဲသွားတာလဲလို့မေးတဲ့ခါမှာအဲ့ဒီတော့မှမမနင်းနူကသူ့ရဲ့မြို့မှာခံစားခဲ့ရတဲ့အကြောင်းလေးတွေကိုသူကအဲ့တော့မှပြောတယ်။သူဘာပြောလဲဆိုတော့ရှင်ချင်းမှုဆိုတာတဲ့ဆရာပြောတဲ့အတိုင်းပြောချင်တယ်ပါနော်။ရှင်ချင်းမှုအစ်စ်ဆိုတာစကားပြောချိုတာကိုလေးကိုရှိုးလိုက်တာမဟုတ်ဘူး။တကယ်ဝမ်းနည်းစေတနာမေတ္တာကမှရှင်ချင်းမှုအစ်စ်ဖြစ်တယ်တဲ့။မြို့ပေါ်ကမင်းကလေးတွေကိုကိုကိုတံမိုးမထားကြပဲအခွင့်အရေးတစ်ခုအတွက်ဂုံတိုက်ခါတွေဆွတ်လွန်နေကြရတယ်။ရှင်ချင်းမှုဆိုတာဟက်ကောင်မလို့ခေါ်တာဒူးပေါ်အဝတ်တာနဲ့မဆိုင်ဘူး။တကယ်ဟီဒီအော့တပါနှစ်ရာနှစ်ပါးကသာရှင်ချင်းမှုဖြစ်တယ်လို့သူကအဲ့လိုမျိုးပေါ့နော်။သူမြို့မှာခံစားခဲ့ရတယ်တွေ့ခဲ့တယ်။မြို့ရဲ့ရှင်ချင်းမှုတွေကိုသူဆက်ဆောက်လာတဲ့ခါမှသူကရှင်ပြီးရှင်ပြတယ်ဆိုပါဆိုအဲ့ဒီခစ်ပေါ့နော်အင်္ဂလိပ်ခစ်မှာဒီမှာဒီခစ်စကားနဲ့သုံးမယ်နော်ပါမစ်တစ်ခုခုရဖို့အတွက်မင်းကလေးဟာသူ့ရဲ့တံပိုးကိုလွယ်လွယ်ကူကူစွန့်ခွာပြီးတော့လွယ်လွယ်ကူကူပေးလိုက်တဲ့ခါမှာဒီကြေးရွာကငါတို့ရဲ့တမီးမျိုးလေးဆိုရင်အခွင့်အရေးရဖို့အတွက်အဲ့လိုမလုပ်ဘူးလို့မင်းလူကသိသွားတယ်ပေါ့နော်စကားပြောရင်တော့ယူနေအိုင်နဲ့ပြောမယ်ရင်ကြီးချိုတာတဲ့အမှုရာတွေလုပ်မယ်ဒါပေမဲ့တကယ်တံပိုးထားအမယ့်အရာဘာလဲလို့မင်းလူသိသွားတဲ့ခါမှာသူကရွာကမင်းကလေးတွေကိုအဲ့အကြောင်းအရာပြန်ရှင်းပြတယ်နောက်ဆုံးသတိငန်းလေးဘဘအတုခါရေးထားတာကျွန်မသိကြိုက်တယ်။ तू ကဘာပြောထားလဲဆိုတော့ तू ရှင်းပြနေတော့မှာရွာကမင်းကလေးတယောက်က तू ကငင်ငင်နားမထောင်ဘူးပေါ့နော်။ရေစော့တာရေကူးရင်းနဲ့ရေကိုလှမ်းပလိုက်စော့လိုက်နဲ့နားထောင်တဲ့အခါကျတော့မင်းင်းတို့ကစခန်းတစ်ခုနဲ့လှမ်းငေါက်တယ်ပေါ့နော်။ငေါက်တယ်လို့သုံးတာပေါ့ရွာနေမှာ။ဘဘရဲ့အတုံးလုံးကလေးကျွန်မဖတ်ပြပါစေနော်။နည်းနည်းတော့ဘဘကပန်းစကားမဖြစ်ဘူးပေါ့နော်။အငင်းမနေတဲ့ရွာသူတယောက်ကိုမင်းင်းတို့ပြောရတာ။တဲစောက်ကောင်မကောင်းကောင်းနားထောင်တာမဟုတ်ဘူး။တင်းင်းလိုက်တော့ငါကိုရေးနေစင်ကုန်ပြီတဲ့သူ့တုံးလိုက်တဲ့အတုံးတော့ဟာတန်းစကားလုံးဝမပါဘူးเนาะတိတ်ကိုရိုင်းမှမယ်စောက်ကောင်မလို့တုံးတယ်ကမင်းမငါကိုရေးနေစင်ကုန်ပြီလို့သူပြောလိုက်တယ်အဲ့လိုပြောလိုက်တဲ့ခါမှာအတူတူသူနဲ့တကွဒီချောင်းနဲ့မှရေကူးနေတဲ့မိန်းကလေးကလုံးဟာပျော်ရွှင်စွာသူ့ကိုပြေးဖက်လိုက်ကြတယ်ဘသူနာလဲဘသူမှမနာပါဘူးเนาะဘာလို့လဲဒီမင်းတို့ရဲ့စိတ်แท้ကပြောလိုက်တဲ့စေတနာတွေကိုဒီမိန်းကလေးတွေဒီရွာကအပြိုတွေဟာမြင်လာဖြစ်တဲ့အတွက်စကောင်မလို့ဆဲရကိုလည်းမနာတယ်လို့ကမြင်မလို့ပြောတာကိုလည်းသူတို့မနာပါဘူးဆိုလိုတာတစ်ခါတည်းမှာကျမတို့ဟာနှုတ်ထွက်စကားတွေဟာအခုဒီပန်းစကားနဲ့ဆက်ဆက်ပြီးကျမဒါလေးကိုပြောတာပါနော်ချိုတာတဲ့စကားတွေဒီသုံးနေလို့မရပဲနဲ့ကျမတို့ရင်ထဲမှာရှိတဲ့စေတနာမေတ္တာအရင်ခံတစ်ခုခုထည့်ရမယ်ဆိုတာကျမဆက်ဆက်ပြီးလို့ဒီဟာလေးကိုကျမပြောတာပါနော်နောက်တစ်ခုကျမနောက်တစ်ခုလေးဆက်ဆက်ပြီးဒါလေးအခြေခံပြီးပြောပြကျမဒါဆိုဟုတ်ပြီစိတ်ထဲကစေတနာပါလာပဲမဆက်ကရင်းရင်းဆိုင်ဆိုင်နေပြောနေကြရမလားလို့မေးစရာရှိတာပေါ့အဲ့ဒီလိုလဲကျမမဆိုလိုပါဘူးစိတ်ထဲကစေတနာပါပြီးတော့နှောက်ကထင်းထင်းနိုင်တဲ့အရာလေးတော့ကျမတို့ဉာဏ်ဆင်ဆင်ရမှာပေါ့နော်အဲ့တော့ကျမအိမ်မှာကျမခုနကဘိုင်ယိုကန်ကပါရတယ်ထင်ပါတယ်ကျမအမျိုးသမီးအားကစားတင်တန်းဖွင့်ထားပါတယ်ကျမရဲ့စီပွားရေးပေါ့နော်ကျမမှာဝန်ထမ်းနည်းနည်းရှိပါတယ်အဲ့ထဲကဝန်ထမ်းတယောက်ကနေဘက်ကအဲ့ဒီဝန်ထမ်းဆိုရင်ကျမသမီးရေလို့ဖြစ်တဲ့အတွက်စကားလေးပြောပြကြတော့သူရဲ့ဦးလေးနဲ့အတော်အကြောင်းကိုပြောပြတာပေါ့နော်ဟိုးဟင်္ဒရာတရားရီတိုင်းဘက်ကသူ့ဦးလေးနဲ့အတော်မှာအတော်ကသူစကားပြောရင်ဖြောင်းပြန်ဆဲပြီးပြောတာတဲ့။ယောက်ျားလေးတွေတော်တော်များများပဲဒီလိုဆဲပြောတတ်တာ။ तू ကတော့မဟုတ်ဘူးအတော်ကစကားပြောရင်သူဘာရင်မဟုတ်ဘူး။သူ့ရဲ့စိတ်ကလည်းဆဲဆဲပြီးပြောတတ်တာပေါ့နော်။ပြောရတဲ့ခါကျသူ့ယောက်ျားလို့ तू ကမကြိုက်ဘူး။ဘာလို့လဲသူ့ယောက်ျားရွာမှာအဲဆန်တို့ပဲတို့အဲ့လိုပွဲရုံလိုတောင်းတဲ့ခါကျတော့ပြောရရင်လူကြီးလူကောင်းတွေရွာရဲ့အိမ်ဝင်ထွက်တဲ့ခါမှာသူမိမကအမတ်တမဲ့အဲ့လိုဆဲဆဲပြီးပြောတဲ့ဟာကို तू တုံတင်ဆုံးပါတယ်။ဒါပေမဲ့ तू ကလည်းနှုတ်အကျင့်ဖြစ်နေတော့လေမရဘူးပေါ့နော်။တင်းရဲ့ကြတော့ तू ရန်အရေးကြီးတဲ့ရောင်းဝယ်တစ်ခုမျိုးအပွဲစားတောင်နဲ့ပြောနေစမှာသူမိမကဒီလိုပဲလက်ဖေးလေးမုတ်လေးစားဖို့လာချတာကိုဗဇက်ကဆဲပြီးပြောရတဲ့ခါမှာတစ်ဖက်ကသူ့ကသူမျိုးသားလို့ခံယူထားတဲ့သူကဒီစကားအတန်ကိုနားအမခံနိုင်ခါမှာစိတ်ဆိုးပြီးပွဲပြက်တယ်ပေါ့နော်ပြောရရောင်းဝယ်ပြက်တဲ့ခါမှာယောက်ျားအရင်စိတ်ဆိုးပြီးတော့အဲ့ဒီမိမကိုတဲ့အဲတကယ်ဖြစ်ပြန်တော့ကျွန်မဝန်ထမ်းရဲ့ဦးလေးအဲ့မိမကိုတဲ့ရွာချောင်းတွေကိုတရွတ်တိုင်ဆွဲခေါ်သွားပြီးတော့တဲ့
Di lantai talung leh mana ngan eh, tu tu jari ya tengah ni. Mungkin leh cut deh, saya bimbing bawa ni sura. Mereka lu saya bimbing ni lu supir lo. Cang ni wu le, tu mih mau kau ni bimbing lo. Bu bimbing sung mah lah, bukan? Nampak mungkin saya bimbing lah supir lo. Alu kau wu pola, bih mih lah, bukan? Nampak tu mih mau macam ni, nampak kau ni bimbing tu. Nampak mungkin saya bimbing lah supir lo le. Mih mau lu tu, eh, tu tu ni kalau bimbing kaca lo, tu sung mah lah, ni ada lu bukan? Aik kaca tu, biar leh tau. Kerja minyak bilang, nak kami saya biar mula so, minyak itu apa sih ni? Sebab mak aku sih ni mak kami ni tengah, belum sih ni lah, tuh lah tu biar sih ni mah tuh. Enak sih orang saya ni lah tu biar ni. Solo ni tu apa? Lihat jenis orang, soal tu ada apa mah? Betul mah macam apa? Nau biar jalan apa? Cuma biar jalan. Elo hobi sih ni apa lah? Sih ni aku minyak cipok sobi, naga ni elo cut dulu ni siapa? Di nak kuca ni mah? Cha bi biar dia ni soal itu cuma biar jalan apa? ไอ้ดอกกูจะมาเปลี่ยนปงสันแล้วกูจะเนี่ยมีอะไรมาเปลี่ยนเลยเขาเปลี่ยนไปปงสันเขาด่าพี่เด็ดด้วยจะมาแต่ช้าสาบินได้ปัตเตอร์ได้ใหญ่ลึกตัวมากสิ่งกูจะมาป้องกันมีเปลี่ยนว่าไหมเนาะน้องตะคุน้องตะคุจะมาเปลี่ยนชนะสิ่งที่น้าเอาเชี่ยแค่เนี่ยน้องทรายสกันเนี่ยสัตว์ด่าเลยจะมาเปลี่ยนจะมาเลยเนาะไอ้ละพาเลยสุดจะมาจะมารู้ไอ้น้องจ้าสาเฉยกว่าเนาะจะมาเนี่ยจะมามีด่าเนี่ยโอ้กูมีด่าสาป้องสาเลยบอกแต่ม
ကျမတို့ရဲ့ဝင်ဝင်နဲ့အဲ့အချိန်မှာကွန်ပျူတာဝင်ဖို့လို့ခက်ခဲတယ်တိစမဲ့ထမားတယ်အဲ့ခက်ကကွန်ပျူတာတစ်စုံဟာအခုဒါပေါ်နာနော်ပီစီဆိုတော့ဒီပတ်စနယ်ကွန်ပျူတာတစ်စုံဟာ၃သိန်းခွဲ၄သိန်းလောက်ရှိတယ်ဒါမှအသိမရပါဘူးကိုယ်စကန်ဟန်ညနေငယ်ကစောက်ပြတ်တော့မှဒီနိုင်ငံကိုရောက်လာတဲ့ဟာကိုကျမတို့သုံးရတယ်ခါကျမတို့ဒီပတ်စနယ်ရအောင်ပတ်စနယ်စုရတယ်ပေါ့နော် ပြောရရင်ရိုးရိုးသားသားရှာခွေတာဖြစ်တဲ့အတွက်ခက်ခဲပါတယ်ပတ်စံရှာရတာလေချက်ချုပ်ပြီးစုတဲ့ပတ်စံလေးပြည့်သွားတဲ့အခါမှာကျမတို့ကဒီကွန်ပျူတာလေးကိုဝယ်မယ်ဆိုသွားတော့အဲ့ကွန်ပျူတာတွေကိုစကန်လို့ခေါ်တာပေါ့နော်စင်ကာပူကနေပြီးတော့ဒီနိုင်ငံကိုပြန်ကျမတို့နိုင်ငံကိုပြန်ပို့လာပြီးတော့သွင်းနေတဲ့ကုမ္ပဏီပြောပါတော့အဲ့ဒါဟာကျမအမျိုးသားရဲ့တငယ်ချင်းဖြစ်နေတယ်သူတို့ကပြောလို့လည
သူတို့ရဲ့နည်းပညာတွေနဲ့ပြန်ပြင်ပြီးတော့ကျွန်တော်တို့နိုင်ငံကကွန်ပျူတာဆက်ဆံခြင်းမိတ်ဆက်တဲ့အချိန်မှာဒီ PC တွေကိုရောင်းပေးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီပစံတုံလေးကိုထုတ်တဲ့အချိန်မှာထားပါတော့3သိန်း3000လောက်ထုတ်ပြီးရခါမှာကျွန်မမျိုးသားကသူတငယ်ချင်းနဲ့ဖြစ်တယ်သူကစကားတစ်ခွန်းပြောလိုက်တယ်အရင်ဆုံးစစ်တာပေါ့နော်ဈေးများ short ပေးနိုင်မလားဆိုတော့သူကရှော့မပေးနိုင်ဘူးတငယ်ချင်းရဲ့တဲ့မင်းတို့ကိုပို့ယူမထားပါဘူးတဲ့ပြောရရင်ယူတော့မယူခြင်းဘူးပေါ့နော်မဖြစ်လို့ယူတာဆိုတဲ့သဘောမျိုးလေးပြောတဲ့ခါကျတော့ကျွန်မမျိုးသားကစကားတစ်ခွန်းပြောလိုက်တယ်ဒီပစံလေးကိုကင်ပြီးတော့တငယ်ချင်းရဲ့တဲ့မယူခြင်းတော့မလုပ်ပါနဲ့ယူပါတဲ့ငါတို့တန့်တန့်ရှင်းရှင်းရိုးရိုးသားသားရှာဖွေထားတဲ့ပစံလေးပါတဲ့ရိုင်းနာတစ်ခုမှမပါဘူးနော်တန့်တန့်ရှင်းရှင်းရိုးရိုးသားသားရှာဖွေထားတဲ့ပစံလေးမလို့မင်းစိတ်ရှင်းရှင်းယူပါကွာဆိုပြီးတော့သူ့တငယ်ချင်းလက်ထဲကိုထည့်လိုက်တယ်ကျွန်မမျိုးသားထည့်ပြီးကျွန်မတို့ကကဲကွန်ပျူတာတွေကလိုအပ်တဲ့ installation ဘာညာလုပ်ထားပေါ့ဆိုပြီးကျမတို့အပြင်ကိုခဏသွားလိုက်ပြီးပြန်လာတဲ့အခါမှာသူတို့တင်သားလုံးကမျက်နာမကောင်းဘူးရှင့်တငယ်ချင်းရဲ့အဖေမရနဲ့ကျမမျိုးသားနဲ့ပါခင်နေကြတယ်ပေါ့သူတို့ကဟိုနှစ်တန်းနှစ်ထည့်ကတငယ်ချင်းဆိုတော့ကျမနေရတော့စိတ်မပါနဲ့အဖေမရကမျက်နာပြက်ပြီးတော့ကျမတို့ကွန်ပျူတာယူခံနေမှာဘာပြောလဲဆိုတော့ကျမမျိုးသားကလာပါအောင်နဲ့မင်းကိုလည်းသားလိုဖြစ်နေတာဖြစ်တဲ့အတွက်ဆုံးမတဲ့နဲ့ထင်လို့ဆုံးမခြင်းလို့တဲ့ဆိုတော့ကျမကလိုက်သွားတယ်ပေါ့နော်လိုက်သွားခါကျတော့သူဘာပြောလဲဆိုတော့သူတို့ကတရားပညာလောက်ပါတယ်နော်ဒီတန်ကြီးတွေကတရားပညာထိုင်ကြပါတယ်အမြင်မတူတာပြောတာပါနော်ကျမအပြစ်ပြောတာမဟုတ်ဘူးဘာပြောလဲဆိုတော့သုံးလုံးလိုက်တဲ့စကားဟာတဲ့ကိုဗက်ကမှန်တိုင်းပစ္စလက်ခတ်မသုံးလုံးတင်ဘူးတဲ့အဲ့ဒီကွန်ပျူတာဝယ်စင်မှာဂျန်တဲ့သူတွေလည်းကွန်ပျူတာဝယ်နေတာပဲတဲ့ဒီပစ္စံကတော့တငယ်ချင်းရဲ့ယူပါငါရဲ့တန်တန်ရှင်းရှင်းရိုးရိုးသားသားရှာဖွေထားတဲ့ပစ္စံမှာဆိုတော့တဲ့ဂျန်တဲ့သူတွေကမတန်မရှင်းနဲ့လာဝယ်နေရတယ်လို့ဖြစ်တယ်တဲ့ကိုဘက်ကမှန်လားပြောလိုက်အဲ့လိုမသုံးလုံးသင့်ဘူးလို့ဆုံးမဘူးလေအဲ့တော့ကျမကပြန်စဉ်းစားတာပေါ့နော်တကယ်တကယ်တော့သူတို့ထိသွားတယ်ထင်ပါတယ်ဘာလို့လဲဆိုတော့ဒီကွန်ပျူတာတွေကိုသူတို့ good second hand သူများနိုင်ငံကနေတွင်းလာတယ်ဈေးနှုန်းဟာ5000လောက်ဆိုရင်ကျမတို့ပြန်တရောင်းတာ3သိန်းကျော်ပါတယ်3သိန်းကျော်ပါတယ်ဒါဟာလိုအပ်တာတဲ့ပိုပြီးမတရားယူရလို့ကျမကတော့မြင်တယ်ပေါ့နော်ဒါပေမဲ့သူတကယ်ချင်းဖြစ်တဲ့တည်းကျမမပြောလို့ပါဘူး